ไอ้หลอกมาช่อได้หลูนี่เว้ยไอ้สตาร์ไปเลยเว้ยล่ะมารู้บ่มีมุ้ยล่ะจิว่ะไอ้หลอกมาช่อได้หลูนี่เว้ยไอ้สตาร์ไปเลยเว้ยล่ะมารู้บ่มีมุ้ยล่ะตะคายจิว่ะเออมารู้อ๋อไอ้หลอสตาร์เนี่ยย่าเลยสว่าจนเราตะหยกเว้ยสิเลยชินหลอกมาไม่สิเนาะตะคายไล่หลอกมาจะจิว่ะมีมุ้ยไอ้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 
哎，东家哥啊，你就那龟马了，要来喏。 哎，张小，你东北的，是干的那样哦。那我们老公就是没那个一般的男的，那种秘密什么的都不。那两天。那我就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 。
你要管我两个米嘛，就价格三块了。那贵嘛贵嘛，别弄。哎，贵不贵？还是比较，还刚起门要的，你点嘛样？你样？我没找人，那地方我来轮了。啊，爱找人，哇，那忙不了了，不要紧，就是这样。白天票票也是地条咱们当票。五毛嘞，五毛平安街是七毛在拉的，票，咱们来这边拉票。没有，我一边来的。哎呀。没读完哦吧？啥别听嘛，完哦吧呀？喏。OK， 阿贝吧，喏，你喂。好的，喏，阿姑叫底下，阿姑不离家，喏，可以杀我了。多么热了，没有？多么热吧，阿姑喏，冷娘了，多么热呀？猪瘟嘛，喏，猪瘟嘛，阿姑别管了，过嘛吧。你把这个机子给我。怕冷好不好？喏，招待吧，喏，有力招待。我把石海南那样的，谁来我？喏，你看下里有猪队两倍啊，喏，八刀片。OK 吧，明白了。啥别吃吗？你注意下来。外面那边的吧，那个味道。啊，你不要急，那我们搞不了，那我们落去哪里呢？搞不了，好干吧？你那根本没地方，你那哪里来嘛干了？你要买牛肉，怎么干的？好难路。啊，搞嘛那边。张师傅，你们吃不了的，是谁嘛？喏，那面糊都不要对吧？对的，你们面糊都刚好不要的。是谁嘛？喏，你们吃吧，你们俺吃不下吧？喏。
နံပါတ်1ရောက်ကိုချိတ်ပါကြည့်ပုံစံလိုတက်တော့ဗျာနော်ဘာကားရှိရလဲဆိုတော့အဲ့ကိုရဲကြီးအဲ့ကိုရဲကြီးပြောပြနေတယ်ကွာကိုရဲကြီးပြောနေဘာကားရှိလာကြည့်ရင်လို့ကိုရဲကြီးကျွန်တော်လိုင်းကမရှိဘူးကိုရဲကြီးကိုပိုင်ကားလာပြောတာကိုပိုင်ကားလာကြဗျာကိုရဲကြီးမှာအကားကိုပိုင်ကားလာလိုင်းကမရှိတဲ့လို့ပါရဲ့နော်ဟုတ်တယ်ကိုကျော်ကျော်ရဲ့လက်တွေပျောက်နေတယ်နော်လက်တွေဆက်စင်းရွက်ကွေးမအဲတော်တော်မျိုးနဲ့ပြန်လေးကွေးမတက်နော်ဝင်ပြရဲ့ဟုတ်ကဲ့ပါသာအောင်ခင်ဗျဟုတ်ရှစ်ကို100ရောက်ပါတယ်တဲ့ဟုတ်ကဲ့ပါဗျာနော်ကျေးဇူးတင်ပါရဲ့ကြေကောက်လာတယ်ဟုတ်ကဲ့ပါနော်ကိုကြီးကိုကြီးပေါ်ဒီဘောပွဲကပြီးပါကြမင်္ဂလာပါကိုမြင့်မွေးပြန်လမ်းပြောင်းနေတယ်လမ်းပြောင်းနေတယ်ပြန်လမ်းရောက်လို့ပါเจ๋วเว้ยดีนี่หมอบ่มะแน่เผ่นมาโกซานี่เนาะนี่เว้ยเว้ยสวยเลยโอ้บ่าเนี่ยเนาะเดี๋ยวเดี๋ยวนี่ไปเดี๋ยวจะเอาละโกนี่กูบ่าเฮ้ยมาทุบได้ดีกูโหลทุบอ่ะล่ะไม่ดีสตาร์ปะสันอ่ะกูเตียยอดดูเปล่าๆชื่อหอบบ่าเนี่ยกูซอเล่ยมิงลาบ่าအဲ့ကတိတ်မမြင်ရဘူးပြောခဲ့ပါတော့ပိုက်ကိုတော့ပြန်ပြောင်းလာဟဲ့ဒီတော့ပြောတာပါလေဟုတ်ပါဘူးပိုက်ကောင်းကအမှန်တမ်းပြောပိုက်ကောင်းအနီလေးကိုပုံနေတယ်မမြင်ရဘူးပိုက်ကောင်းကဒီအလင်းပြန်လာပိုက်ကင်မရာတော့ပူဆိုးတယ်ကိုယ်ကဘာမှမမြင်ရဘူးပိုက်ပြားနာပိုက်ပြားလေးကနည်းနည်းသေးတယ်လက်ကြီးဆိုရင်စတာထုတ်မှာပါဘာပဲနမတော့ဘူးနော်ဆူတာအောင်နှစ်ကုံညာမဝေ့အများကြီးအောင်အမစစ်ဖို့ပါចောင်းဆရာတို့ឆောင်းမှတ်နော်လူလေးတို့က၄မှတ်ပါဟာမင်းတို့လိုက်သမားတွေငါဖိဖိမအောင်ပြောနေတယ်ကိုကြီးကိုကြီးမင်းတို့လိုက်သမားတွေလည်းငါဖိဖိမအောင်ဝေ့ပါလေတိချာကြီးဆိုင်ပါကွာဒီမကြီးတို့လေတမားလေးငါပြုံမောင်းနဲ့တိချာကြီးဆိုင်ပါကွာဟုတ်ကဲ့ပါကိုရဲကြီး
ကျွန်တော်ဆိုက်လိုက်ပါမယ်နော်မင်းလည်းနေတယ်ဒီနေတယ်ဟုတ်ပြီကိုဦးပြတူဘွားမှာမင်းလည်းဆိုင်ပြီဘယ်လိုလဲကွဲရှိတာဒီမှာဟိုဖြစ်တာမသိလို့ကဲမသိရဘူးတဖြည်းဖြည်းနဲ့ရောက်လာပြီနော်အရောရောက်လိုက်တော့လာခိုင်းလိုက်တယ်ပြောတာဟုတ်ပြီဟုတ်ပြီဟာဒီကဘုံတော်ချတာတို့တော့အပီဒန်ဝင်ကြီးမှာပါလို့ဆက်ဖို့ပါရောက်လာခင်ဗျာအဲ့ဒီမှာအောင်လို့စားသွားပြီဟုတ်ကဲ့ပါဗျာနော်ဟုတ်ပါဗျာနှစ်ရက်နေမှာပါနော်လက်ပြန်ပါเซเว่นโฟร์ก็ละกล้วยมากล้วยมาบ่าเอ้ยขึ้นมาว่าจะได้เนาะนี่นี่ตามมานี่นี่ตามมาโอ้ยโอ้ยจะโอ้ยเนี่ยนะเนี่ยโฟร์จะได้โฟร์เซเว่นมาแม่โฟร์เซเว่นมาเจ๋งเว้ยหมดบ่าแล้วชิชิเซเว่นเลยบ่าเนาะအဲ့ဒါကကြည့်ရင်အားပေးတော့ဟုတ်တယ်ဗျာနော်အေးဆေးတယ်ဗျာနော်ဘာနဲ့ဗလာနေနဲ့နှစ်ဖက်ရိုးရိုးဆွဲပြမယ်လို့ပြောတယ်အဲ့ဒါကဘာဗလာနေပါဘူးလို့ဒီကွာဒီနေ့ကိုကြာတယ်ဒီမှာဟိုယနေ့ကဒီမှာလမ်းကြည့်တယ်ဟုတ်ပါတယ်ဗျာចောင်းဆရာကွင်းမှာနော်ရှာကီကိုရီးယားရေမဟုတ်ချိန်ပါလေအေးတော်တော်ဒီမှာချလာအောင်မလာတယ်အဲ့မှာပဲသုံးသုံးသွားပဲစောင်းလို့ကဟိုနာရီမှာ74ပါအချမ်းလိုက်နေတာ30ဦးပါလေနေပြောရဲဝင်ရောက်ခဲ့တာပါဟုတ်တယ်ဗျာခက်ပါပါသွားပါပါဗျာနော်ဒီမှာကျောင်းဆရာရဲ့နဲ့ကျွန်တော်ရဲ့ကောင်စလောက်ကိုရေးရဲ့75ပါဒီကွဲမနေပါဘူးအင်းရနေပါ A4 ကွင်းချင်းသွားပြီဗျ A4 ကွင်းချင်းသွားပါဗျာเนาะခြေရဘယ်လောက်လဲခြေမများပါဘူးเนาะဒီကွဲကမင်းလေးကွာလာတယ်ကွာဒီလေးကဘေးဒီပြစ်ပြောင်းလာဟာအဲဒါကကိုမဲလာတောင်းဆရာမြွေထားလာလားကွင်းကမဟုတ်ပါဘူးဗျာเนาะကျောင်းဆရာအောင်အပ်ထားတဲ့ကွင်းလို့ပြောလို့ရတယ်ကျောင်းဆရာရဲ့ကွင်းလို့လည်းပြောလို့ရတယ်เนาะကျောင်းဆရာကိုပြန်ဆောင်ပါဘူးเนาะလာကြည့်လေမနော်ကတော့ဒီကိစ္စကရာဇဝတ်ဖြစ်တယ်နိုင်တော့မလို့ပါ58ပါအဲဒါကတော့ဒီမှာလာလို့ရတယ်ဒီနေ့ဘယ်မှာကြည့်ရကြပြီးဟုတ်တယ်လားနော်မတ် A5 ပါပလန်ရတာဟိုလိုင်းဝင်ဝိုင်းလေးမှာလိုက်ဖောက်နေတာကြဟုတ်တယ်ဒီမှာဗရေဒါနဲ့လည်းဖောက်ပြီးသားပြီဗရေဒါကိုဖောက်သားပါဒီမှာမနေ့ကပြင်လာလို့ဆိုတာကအားကြိုးနေတယ်။ဆယ်နိုင်ဆက်တဲ့နိုင်ဘာဘာဘာရည်ရည်ဖြစ်နေပါလား။မဆုံးတာဟုတ်ပါ။ဟုတ်ပါတယ်မနေ့ကနော်။ဆာလေးတို့တပွဲနဲ့တပွဲရှုံပါကျန်အောင်ဆုံးချက်ပဲကိုမေးအောင်ချက်မင်းစားပစ်ချိန်ပါမအိတ်ဖိုက်ပါဗျာနော်ဟုတ်ပါပြောပါဖိုက်အိတ်စားပစ်ချိန်ပါမျိုးလေးစားပစ်ပါအဲ့ဒါမနဲ့ငါဖြစ်နေတာစစ်အိတ်ပါနော်မျိုးလေးစားပစ်ပေါက်ပါလေကဟုတ်တယ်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 နဲ့တပွဲနော်ကိုထုတ်ကိုတက်တပွဲရဲ့နှစ်သုံးတပွဲပဲနော်နှစ်သုံးတော့မင်းသားကြီးမောင်တူနဲ့ဂျာကက်ပါဗျာနော် Nice ပါလေးပူတော့ရှိရဗျာအောင်အောင်ဘုရားရေရောင်းနေတယ်ဘာလဲဘာလဲ69မှာ69မှာ
7 9 မှာမျိုးလေးပုတ်ချင်းတစ်လုံးပောက်သွားပြီเนาะမျိုးလေးပုတ်ချင်းတစ်လုံးပောက်သွားပြီไอ้ไหนมาเนาะกูเฉยไปไม่จู่เปียออนไลน์เอาไปเอาไปไม่เอาไปหาให้เสร็จแล้วก็ไอ้เนี่ย3ล้านตัวละกว่า3ล้าน8จับอ่ะไหนบ่ไหนไอ้ผิดตัวอยู่เนาะแล้วเนี่ยนี่กี่ไม้ผิดมาเลยเนาะ2นาทีหลังไป3นาทีกว่าไอ้หลอกปะวันเนี่ยผิดมาเดี๋ยวไว้ดีอ่ะเนาะอ่าไปนานดูแล้วซักก็หาโลมาล่ะเนาะบางทีนี่โลแล้วไอ้บ่ไอ้บ่แล้วสีเนี่ยเสื้อเช่นตรงนั้นตอนนี้เกาะรู้เนี่ยไม่ตีได้อยู่อ่ะเนาะไอ้กวยอ่ะตอนนี้การเต็มเฉ็ดเลยเว้ยเนาะโอ้ยหมูจีอ่ะหมูจีก็หมูจีน่ะครับอันนี้ก็พูดไว้หมดทั้งหมดอ่ะสาเวชิมอไอ้เล็บบ่เปียไอ้เล็บบ่อันนี้อาบิเลยแล้วก็คุณนมิงก็ไปเจอด้วยนะครับยายกลิ้งเสียตีที่ลุ้มซ่าเลยแม่และไอ้บ่ไอ้บ่ไอ้เล็บบ่สาเวชิมอไอ้เล็บบ่เลยอ่ะเนาะกูก็รู้ว่าชิมอ่ะอ้ามชอเนี่ยสกายน่ะโอเคป่ะมองกันออกกันนะเนาะถ้า2 3,000 ปีได้จ้องชารู้เจ๊ดูเนาะโอเคป่ะกูลิ้นหมองชิเนาะถ้าเราตองตะกงอ่ะเนาะกล้วยมาเองอ่ะพยาเล่กล้วยมาโอเคได้เนาะมีนายอยู่ตรงเวแท้รู้อย่างนี้ล่ะว่าเยกูเจอเสียไอ้แล้วป่ะแล้วป่ะนะมีนายสาเวชิมมาและไอ้ป่ะไปเปียเนาะโอเคป่ะเนาะဟုတ်တယ်ဗျเนาะကျွန်တော်ပွဲရှိတဲ့နေရာလေးကျွန်တော်ရှောက်သွားနေရဈေးကတော့လမ်းဈေးတော့ကုန်တော့ဗျာဒီလိုပဲကုန်လဲပြဿနာဖြစ်ကျွန်တော်သွားနေရကျင်နေနေရလူတွေဆိုတော့เนาะရှင်ပွဲရှိတဲ့နေရာလေးပြဿနာမရှိပါဘူးเนาะအိတ်ကပါကျွန်တော် body အကိုင်းလိုက်လာတာတော့ကုန်တယ်ဟောကောင်းပါเนาะချောင်းတိုက်မင်းလည်းလုံသွားပြီမင်းလိုက်တော့ဘယ်မနှက်ပြန်ပါဗျာနော်နှစ်ရက်နေပါဗျာမင်းလည်းတို့လဲထိပါနိုင်လက်ပါကိုဒီထဲပြရပါရပါဘူးတရားလက်နိုင်စားပစ်ချိန်မှာကိုနေကွေးမမှာပါနော်ဘရားလေးကွေးမတားမှတ်နိုင်လက်ပေါ့တော်တော်20ရက်ခေါ်တယ်ဟေးလက်အောဖြစ်သွားပြီနော်ဟုတ်ပါကဲဒါအဲ့တော့မြင်နေပြီနော်တိကျပါဘုဇော်ကြီးမနှက်ပြန်ပေါ်ရကျွန်တော်မသိသေးဘူးကျွန်တော်ပို့တော့မတရားသေးဘူးမြင်လို့မြင်တယ်11လက်ပေါ့ဝမ်းလက်ပါကျွန်တော်အဝေးနေရဟုတ်ကဲ့ပါဘယ်လိုပြောမလဲကျွန်တော်ဆရာပြောတဲ့အတိုင်းပဲเนาะကျွန်တော်လက်ပြန်လို့ပွဲရောကျွန်တော်ဒီနေ့ညမှတင်လာတယ်เนาะရက်ကြုံမတင်ပါဘူးကြိုတင်ခဲ့ပါလေဗျကျွဲလက်ပါဟုတ်ကဲ့ကျွန်တော်ချေးတွေမဖွင့်ရသေးဘူးเนาะဟုတ်ကဲ့ပါလက်တွေပျောက်နေရဗျเนาะအိမ်ဖြတ်နေရလို့ပြောတယ်အိမ်လုံးနေလက်တူပါဟုတ်ကဲ့ပါနော်လက်တူပါ11တွဲပါ
တွဲအော်ဖြစ်သွားပြီပဲနော်ကျွန်တော်ဟုတ်တယ်ဗျာကျွန်တော်ခုနကပွဲလေဟို39မှာလွင့်နေအခုကျွန်တော်တောင်တကုန်ရောက်လာပါပြီနော်ပြီးကျွန်တော်39ပြန်သွားမယ်ဆရာကျောင်းလို့မနေ့ပြန်တော့အောင်မိတာပါဟုတ်ကဲ့ပါနေမင်းကြီးနော်ဝင်ပိုက်စစ်တွေမင်္ဂလာပါဗျာမော်လေးမော်လေးကူလာတယ်ပေါ့တိုင်းမပေါ့ပေါ့ဟမ်တောင်းကြယူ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 ဒီအဘတွေ့အဘတော့မရဘူးဟုတ်တွေ့ဖြစ်သွားရစမလာပြီနော်စမလာဘော50ပါစတားလေအဲ့ပါလေကျွန်တော်ပတ်စံပြရဟုတ်ပြီအဲ့ဆိုရင်ဘယ်လောက်ရရမှာတော့ဒေါ်လာလားလို့3500လောက်ပြရမရဘူးလေဒေါ်လာနည်းရရတိတ်တာနဲ့ငါဒါဒေါ်လာနဲ့ရရတာလေကျွန်တော်ထုတ်လို့မရအောင်နည်းရမှာပဲထုတ်လို့ရလိုင်းမကောင်းဘူးရတယ်ဟုတ်ကဲ့ပါကျွန်တော်ဘက်ကဖြစ်ပါလိမ့်မယ်နော်ကိုတန်ကြီးခိုင်ပြီးကြည့်ပြီးပါမဖြိုးစပါလားအနီဆိုမြင်ရတယ်ဟုတ်ဘူးအနီဆိုမြင်ရတယ်ပိုက်အနီဆိုမြင်ရတယ်ပိုက်ပိုက်တော့အနီနဲ့ပိုက်အမဲဆိုမြင်ရတယ်အချိန်တိုင်းကြောင်းစားပြနိုင်ပါတယ်ဟုတ်ကဲ့ပါနော်ဒါကတော့ဒါကြေးလည်းမကောင်းဘူးပြန်နော်ဒါသူဆက်ပြီးခက်တဲ့ပွဲပေါ့ဒါမျိုးလေးချောင်းလိုက်လို့ဒါရန်အောင်ရောက်ချင်းပေါ့နော်ဒါကြောင်းစားလို့နှစ်သုံးပေးပြီးသူခက်တာပါ3 over 3 over ya no chu ko bang la out 3 out 3 ba no chao ma pain ma no out 3 chit ba ya oh ni la si ya me ko a oh ne taxi ne so yin minute nai kwe law do si ya me taxi ne hop ba 13 ma okay ba fight in ma no3ဟုတ်ပါနော်16မှတ်ခက်လာပေါ့3ဟုတ်ပါပိုက်ကပြောင်းနေတယ်နော်ဟုတ်တယ်ကြာပိုက်ကတော့ကျွန်တော်ဒီမှာကွင်းမှာတော့မြင်ရတယ်ကြာတော့ပိုက်အနီကိုတော့ပိုက်ကောင်းအဖြူနဲ့ဖြစ်နေအမှန်တော့ပိုက်ကောင်းပိုက်အဖြူကိုပိုက်ကောင်းအနီနဲ့တော့ပုံမြင်ရတယ်ဗျာနော်ဟုတ်ပြီပါအဲဘယ်ကွင်းလဲကိုလဲဒါကျွန်တော်တောင်တကုန်းကွင်းမှာကွင်းမှာနော်ကွင်းမှာအရင်ကွင်းမှာဟုတ်လေ3ဟုတ်ပါရန်ကုန်လာဘူးပါအဲ့ဒါလည်းဒီမှာဆက်တယ်ဒါလည်းတော့ကောင်းလာပါခေါင်းမကဲရတော့ဘယ်တော့ဘယ်တော့ခေါင်းမကဲဟုတ်3ပါခေါင်းမကဲ point 3ဖြစ်သွား point 3ပါစစ်တောင်းမခန့်နေရပါတော့သူတို့တောင်းလို့20ရက်ကကုမအရာပါနော်စားပြီးတဲ့ကိုကျေးဇူးအများကြီးတင်ပါတယ်ဟယ်လိုမဲဒီဆုံးလာပါနော်မျိုးလေးចောင်းတဲ့ចောင်းဆရာရီစိန်ကိုချိတ်တို့ပွဲမှာတော့ចောင်းတဲ့မျိုးလေးကတော့အနံ့ရရှိသွားတာဖြစ်ပါတယ်ကျွန်တော်ပွဲရှိလို့ပါလာတာလားဗျဟုတ်ပါရဲ့ကျွန်တော်တို့နဲ့ကျွန်တော်လည်းကြောင်းဆန်နဲ့ခေါင်း6လောက်ပွဲရှိပါရဲ့နော်ဗောလီဘောကွင်းမှာပါကြားကွင်းနေပါဗျာနော်ဟုတ်ကဲ့ကျွန်တော်ပတ်ချက်ချင်းချစ်သူပေးဟုတ်အချိန်ကုန်ခံပြီးအချစ်ရှိပေးတဲ့ညီကိုတယောက်ချင်းနဲ့ပတ်ချက်ချင်းဝါသနာရှင်တိုင်းကိုကျေးဇူးအများကြီးတင်ပါရဲ့နော်တိုင်းမကောင်းတာကိုတရားလိုက်ကိုမြင်နေအားပေးနေပါဟုတ်ကဲ့ပါဟုတ်တယ်ကိုပြည်သားတို့စစ်ကြောင်းမခတ်ရဘူးကျွန်တော်မသိဘူးကနော်ကျွန်တော်ကအခုမှရောက်လို့ပါကိုပြည်သားကြီးအားလုံးပဲကျေးဇူးအများကြီးတင်ပါတယ်ပရိသတ်တွေနော်နောက်ဆက်ပွဲလေးရှင်ထက်လို့မိပါမယ်နော်တို့တို့ရေးကြောင်းလိုက်တော့39ကွင်းတောင်းမယ်လို့တော့ပြောတယ်ကနော်အဲ့ကြကျွန်တော်39ကွင်းမှာပြန်ရှိမယ်ကျွန်တော်နော်